Hello အားလုံးပဲမင်္ဂလာပါဘောဘောမချမ်းကနေကြိုဆိုပါရစေဒီနေ့ညကစားမဲ့ Champions League ပွဲစဉ်ဤထဲမှာ Sporting Lisbon နဲ့ Arsenal တို့ကစားကြမဲ့ပွဲတွေကျွန်တော်တို့ပါတယ်ပေါ့နော်ဒီပွဲနဲ့ပတ်သက်ပြီးတော့ဘယ်ကစားမောက်တွေတန်ရန်ပြဿနာကြုံနေရလဲနောက်ဆုံးနှစ်သင်းရဲ့ပေါ့နော်ကျွန်တော်တို့က form ကဘယ်လိုရှိနေတယ်လဲဒါလေးတွေကိုကျွန်တော်တို့ကပွဲကြိုသုံးသပ်ချက်ပြကျွန်တော်ဆွေးနွေးသွားပါမယ်အားလုံးပဲမင်္ဂလာပါဆိုတော့ဒီပွဲမှာဘယ်လိုရလဒ်တွေထွက်ပေါ်လာမယ်ထင်ကြလဲဆွေးနွေးကြပါအောင် comment လေးဒီမှာကြီးကြီးဝါပေးတဲ့ညီကိုများလုံးကိုကြီးကြီးများကြီးတင်ပါတယ်ဆိုတော့ Sporting ကကျွန်တော်တို့ဒီနေ့ Champions League မှာ Manchester City ကို 4-2 ဆိုတဲ့ရလဒ်နဲ့နိုင်ပြီးတော့ Arsenal ကိုကျွန်တော်တို့ကဆက်တိုက်တွေ့တယ်ပေါ့ဗျာဒါဟာသူတို့အတွက်တော်တော်ကို test ကကြီးမားတယ်လို့ပြောလို့ရတယ်ဒါလိုပဲအာဆင်နယ်ဆိုလို့ရှိရင်လည်းပဲ okay Manchester City ကိုအနိုင်ယူထားတဲ့အသင်းကိုသူတို့ရဲ့အဝေးခွင့်မှာတွားကန်ရမယ်ဆိုတော့အာဆင်နယ်ကရောနိုင်အောင်ဆွမ်းဆောင်ပြနိုင်မှာလားပေါ့ဒါကကျွန်တော်အနေနဲ့စိတ်ဝင်စားဖို့ကောင်းတဲ့အနေအထားမျိုးပါဆိုတော့ Sporting ကလက်ရှိ Champions League မှာဆိုလို့ရှိရင်အဆင့်နှစ်မှာသူတို့ရှိနေတယ်30နဲ့ကျွန်တော်က6သင်းထိကစားကြတဲ့ Champions League မှာ၄ပွဲကစားပြီးသည့်တန်ရောင်သူတို့အဆင့်နှစ်မှာရှိနေပါတယ် Sporting ကနောက်ဆိုတော့အဲ့အဆင့်နှစ်မှာကိုပဲကျွန်တော်အနေနဲ့ဒီ၄ပွဲကစားထားတဲ့နေရာမှာသူတို့၃ပွဲအထိနိုင်ထားတယ်။တပွဲတည်းကြပြီးတော့ရှုံးပွဲမရှိသေးပါဘူး။တိုက်စစ်ကအဲ့ဒီ၄ပွဲမှာ၉ဂိုးကြီးရပြီးတော့ခန်းစစ်ကတကူ၂ဂိုးပဲပေးထားသေးတယ်။ဒါဟာအဆင့်တက်ကလီဗာပူးအသင်းနဲ့ပေါ့နော်။တိုက်စစ်မှာတကူပဲကွာသလိုခန်းစစ်ကလည်းပေးကူတကူပဲကျွန်တော်တို့ကွာတယ်။ဒါကိုကျွန်တော်တို့ကြည့်ရင် Sporting တရားဒီ Champions League သွားနေတဲ့ form မှာဘယ်လောက်ထိကောင်းတယ်လဲဆိုတာကျွန်တော်တို့ကောင်းကောင်းတွေးနိုင်တယ်ပေါ့နော်။တစ်ပတ်က Arsenal ကတော့လက်ရှိ Champions League မှာအဆင့်၁၂နေရာမှာကျွန်တော်တို့ရှိနေတယ်။လေးပွဲကစားပြီးတဲ့ချိန်မှာသူတို့2ပွဲနိုင်တပွဲတည်းတပွဲရှုံးဆိုရရလဲသူတို့ပိုင်ဆိုင်ထားတယ်ဆိုတော့အင်တာမီလန်ကိုသူတို့ 1-0 နဲ့ရှုံးခဲ့တာเนาะအင်တာမီလန်ကိုသူတို့ 1-0 နဲ့ရှုံးခဲ့တာဆိုတော့ဒီအက်တလန်တာကိုသူတို့တည်ကြထားတာဒါပေမဲ့ PSG လိုအသင်းမျိုးကိုလည်းသူတို့2ဂိုးပြက်နဲ့နိုင်ထားတဲ့အနေအထားမျိုးဆိုတော့အဲ့ဒီ၄ပွဲမှာတိုက်စစ်က3ဂိုးရပြီးတော့ခန်းစစ်ကကျွန်တော်ဒီအာဆင်နယ်တကိုးပဲပြီးထားရပါသေးတယ်ဆိုတော့ဒါကြောင့်ပေါ့နော်အာဆင်နယ်အနေနဲ့လည်းအဝေးဝင်းကိုတွားကစားမဲ့နေထားမှာကျွန်တော် Sporting ကိုနိုင်ရအောင်ဆွမ်းဆောင်နိုင်မှာလားပေါ့ဒီနေရာမှာကျွန်တော်တို့ Sporting ကတော့နီးပြအပြောင်းလဲလုပ်ထားတယ်ဆိုတော့ဘာဖြစ်မလဲကျွန်တော်ကြည့်ရမယ်ဂျားထဲမှာသူတို့နီးပြအပြောင်းလဲလုပ်ထားရင်လည်းဂျားပွဲတစ်ပွဲသူတို့ကစားခဲ့ရတယ် 6-0 ဆိုတဲ့ရလနဲ့သူတို့နိုင်တယ်ဒါတကယ်ကောင်းတဲ့အရာပါအဲ့ဒီမတိုင်ခင်မှာတော့ဒါ Amorin ရဲ့နောက်ဆုံးပွဲစဉ်ဒီပေါ့နော်ဒါ Bragado 2-4 နဲ့ပေါ့နော်ဒါ 2-0 နဲ့ရှုံးနေတဲ့နေရာကနေ 2-4 နဲ့နိုင်တာမျိုးManchester City ကို 4-1 နဲ့အိမ်ခွင့်မှာနိုင်တာမျိုးပြီးလို့ရှိရင်ကျွန်တော်တို့ဒီဒီဗာလဲအာမတူရာကိုရောက် 5-1 နဲ့သူတို့နိုင်တာမျိုးเนาะပြီးလို့ရှိရင် Nacional ကိုသူတို့ 3-1 နဲ့နိုင်တာမျိုးဆိုတော့ Sporting ဟာသူတို့ပြည်တွင်းမှာလည်းသူတို့တည်ပွဲမရှိရှုံးပွဲမရှိနိုင်ပွဲတွေကြီးပဲသူတို့ဇက်တိုက်ရထားတယ် Champions League မှာလည်းသူတို့အဆင့်နှစ်ဆိုတဲ့အခါကျတော့အရာအလုံးကအကောင်းပတ်မှာရှိနေတာဒါပေမဲ့သူတို့ခုနကပြောလိုပဲနီးပြအပြောင်းလဲလုပ်ထားတယ်အခုလက်ရှိကျွန်တော်အနေနဲ့ပေါ့နော်ဒါနီးပြကကြောင်ပါရီရာထင်ပါတယ်เนาะသူတို့နီးပြအပြောင်းလဲလုပ်ထားတယ်သူရဲ့ပထမဆုံးပွဲမှာတင် 6-0 နဲ့ 9 နဲ့ဒါပေမဲ့လို့ test တော်တော်ကြီးတဲ့အသင်းတွေကအာဆင်နယ်နဲ့မှသူဘာလဲဆိုတာကျွန်တော်သိရမှာဒါကြောင့်ပေါ့နော်လောလောဆယ်မှာဆိုလို့ရှိရင်အာဆင်နယ်ကိုလက်ခံကစားတဲ့နေရာမှာရှေ့ Manchester City ကို Amorin အနိုင်ယူပြခဲ့သူမျိုးလက်ရှိကြောင်ပါရီရာကိုအနိုင်အောင်ဆွမ်းဆောင်နိုင်မလားဒါပဲကျွန်တော်ကြည့်ရမှာပဲဆိုတော့ပြည်တွင်းက Champions League မှာကောတောက်လျှောက်ဆိုလို့ကောင်းနေတယ်ဆိုတဲ့ Sporting ကတော့အိမ်ဝင်းမှာအာဆင်နယ်ကိုဒုက္ခပေးဖို့သူတို့ကြိုးပမ်းအောင်ပါပဲဆိုတော့အာဆင်နယ်ဘက်ကကျွန်တော်တို့ကြည့်ရင်အာဆင်နယ်က Nottingham Forest ကို 3-0 နဲ့သူတို့နိုင်ထားပါတယ်ဆိုတော့အဲ့ဒီမတိုင်ခင်မှာတော့သူတို့အာ Chelsea ကို 1-1 တည်ကြတယ် Inter Milan ကို 1-0 နဲ့ရှုံးတယ် Newcastle ကို 1-0 နဲ့သူတို့ရှုံးတယ် Preston ကို 0-3 နဲ့နိုင်တယ်ဒါမျိုးရတဲ့ညကျွန်တော်ရှိထားတယ်ဆိုတော့နောက်ဆုံးပွဲစဉ်ဒီမှာအနိုင်ရထားတာဆိုလို့ကျွန်တော်က Nottingham Forest နဲ့ဒါ Preston နှစ်သင်းပဲရှိတယ်ဆိုတော့အာဆင်နယ်လိုအနေထားမျိုးဘက်ကကျွန်တော်ကြည့်ရင်အခြေအနေမကောင်းဘူးလို့ကျွန်တော်ပြောရမှာပဲအာဆင်နယ်ကဒီတက်ပူကောင်းနေဆွမ်းဆောင်ရည်ပြရတော့မှာဒါပေမဲ့တင်းကောင်းတစ်ခုကပါလဲဆိုတော့ဒဏ်ရာပြဿနာတွေနဲ့ပတ်သက်လို့အာဆင်နယ်ဟာလူတွေကျွန်တော်ပြန်ပြီးတော့စုံလာကြပြီနော်ဆိုတော့ဒီအာဆင်နယ်ဘက်ကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ဘယ်ပြောမလဲ Declan Rice တို့ကျွန်တော်ကပြန်ပြီးတော့ပါမယ်ဗျဟိုတနေ့ကအနာပေးထားတယ်နော်Nottingham Forest နဲ့ပွဲစဉ်မှာကျွန်တော်တို့က Declan Rice တို့အနာပေးထားတယ် OD ကပြန်ကစားနေပြီးတော့ဆွမ်းဆောင်ရင်ကောင်းနေကျွန်တော်ပြနေပြီ Kai Havertz ကိုတို့အနာပေးထားတယ်လူငယ်ကစားမလေးဖြစ်တဲ့ကျွန်တော်ကပါလေ Wanyeri တို့လည်းဂိုးတွေကျွန်တော်သွင်းနေပြီဟုတ်တယ်မလားနော်ကွင်းလယ်မှာဆိုလို့ရှိရင်လည်းပဲကျွန်တော်လူတွေပါနေစုံနေပြီဗျာဆိုတော့နောက်တန်းမှာလည်း Calafiori တို့ပြန်ပါတာမျိုးတွေပြီးလို့ရှိရင် Julian Timber တို့ပါတာမျိုးတွေ Van White Nara ကလွဲလို့ရှိရင်ကျွန်တော်တို့က Arsenal ဘက်မှာကတတ်နိုင်တယ်များလူတွေအများကြီးပြန်စုံနေပြီဆိုပြီးတော့ကျွန်တော်ပြောလို့ရတယ် Rice တို့ပါလို့ဆိုလို့ချင်းလုံးဝအနာပေးခဲ့တာဆိုတော့ဒီနေ့ပွဲစဉ်ကသူတို့လုံးဝဒီ Champions League ပွဲစဉ်ကိုကစားဖို့အတွက် ready ဖြစ်နေတဲ့အနေအထားမျိုးဒါကြောင့်မို့လို့ Arsenal ဘက်ကနားသင်းနားထိုင်တဲ့ကစားမတွေနားလာတဲ့အနေအထားမှာ Sporting ကိုအဝေးဝင်းဖြစ်ပစေအောင်တော့သူတို့ဒုက္ခပေးဖို့ကြိုးပမ်းအောင်ပါဆိုတော့ Sporting ရဲ့ဘက်မှာတော့ဘယ်လိုပြောမလို့
ဒီပက်ထရိုကွန်ကဗက်စ်တို့ဘာလို့ပေါ့နော်အဲနာဒီဒီပွဲကြောင့်ပါနိုင်လိမ့်မယ်လို့ကျွန်တော်မထင်ဘူးနူရိုဆန်တိုစ်လည်းပဲပါနိုင်လိမ့်မယ်လို့ကျွန်တော်တို့ပေါ့နော်မထင်ဘူးပေါ့တိုင်ရပြဿနာတွေကြောင့်သူတို့တွေဒါတိုင်ပတ်နေတယ်ဆိုတော့ဒီကြည့်ရမယ်ဆိုလို့ရှိရင်စပိုတင်ဘက်မှာလည်းအန်ဒီရများတဲ့ကစားသမားတွေတိုင်ရရနေတာတွေကျွန်တော်ရှိတယ်ဆိုတော့အာဆင်နယ်နဲ့ဒီစပိုတင်တို့ကပြီးခဲ့တဲ့ယူရိုပါလိမ့်ပေါ့နော်ဥက္ကယူရိုပါလိမ့်မှာသူတို့ကစားခဲ့ဘူးပါတယ်အဲ့ဒီရှင်းနေ့ကယူရိုပါလိမ့်မှာတော့စပိုတင်ကပင်နယ်တီဆုံးဖြတ်မှာအနိုင်ယူသွားခဲ့ဘူးတဲ့ဆိုတော့ဒီဒီချင်းပြန်တွေ့ပြီဒီဒီချင်းကတော့ဒါအမ်ရိတ်မဟုတ်ဘဲနဲ့ကျွန်တော်တို့စပိုတင်ကွင်းမှာပြန်တွေ့မှာဆိုတော့အဲ့ဒီတုန်းကအရှုံးကိုအာဆင်နယ်ဒုက္ခပေးနိုင်မလားဒါပဲကျွန်တော်ကြည့်ရမှာဆိုတော့ကျွန်တော်ကတော့ဗျာဘယ်လိုပြောမလဲဒီမှာအာဆင်နယ်ရဲ့ဘက်ကပေါ့နော်ကစားသမားလူစင်းရင်အရာကျွန်တော်ကြည့်ရင်စပိုတင်ကိုအနိုင်ယူနိုင်စွမ်းရှိတယ်လို့ကျွန်တော်ယူဆတယ်လွယ်တော့မလွယ်ဘူးပေါ့ဒါပေမဲ့လို့အာဆင်နယ်ဘက်ကကျွန်တော်ကြည့်ရင်ပြည်တွင်းမှာလည်းသူတို့တော်တော်ကိုခက်ခဲတဲ့ယာစီစတင်မှုတစ်ခုကိုနဲ့သူတို့စခဲ့ရတာသူတို့တော်တော်တိုင်ပတ်တယ်ပေါ့နော်အာဆင်နယ်ကဆိုတော့ချန်ပီယံလိဂ်ကိုကျွန်တော်ကြည့်တော့လေကျွန်တော်တို့ဒီအဆင့်ဆက်နစ်ပါညာဆိုတာမျိုးကပလေးအော့ဖ်ကံမဲ့အနေထားမျိုးတွေဖြစ်နေတယ်ဆိုတော့သူတို့အဆင်မပြေသေးပြန်ပေါ့ဆိုတော့အာဆင်နယ်ဒီနေ့အရာကိုတက်နိုင်တယ်များရှောင်မှုလိုတယ်ဒီနေရာမှာအာဆင်နယ်ဘက်ကနိုင်ပွဲစယူဖို့ကျွန်တော်လိုပါပြီအဆင့်ရှစ်အတွင်းဝင်နိုင်မှပဲနောက်တစ်ဆင့်ကိုသူတို့တာတာရရတက်နိုင်မယ်ဆိုတော့အဲ့ဒီအဆင့်ရှစ်အတွင်းကိုသူတို့ပြန်ဝင်နိုင်ဖို့ကြိုးပမ်းရမှာဒီပွဲနိုင်ပြီဆိုတာနဲ့ကျွန်တော်တို့ဒါအဆင့်ရှစ်အတွင်းကိုလဲလဲကူကူရောက်သွားနိုင်တဲ့နေထိုင်မှုတွေကျွန်တော်ရှိတယ်။ဒါပွဲစဉ်တွေတော့အများကြီးကစားရမှာဆိုတဲ့အတွက်စောင့်လို့ကြည့်ရမှာပေါ့နော်။ဒါပေမဲ့လို့အာဆင်နယ်ဟာဒီပွဲနိုင်ရင်အဆင့်ရှစ်ထဲကိုပြန်ဝင်နိုင်မဲ့နေထိုင်မှုကိုကျွန်တော်တို့တွေ့ရမှာ။အဲကျွန်တော်ကတော့အာဆင်နယ်ဘက်ကဟိုတိတ်ပြီးတော့ဂိုးရလက်မပြတ်သားဘူးဆိုလို့ရှင်တောင်မှနိုင်တော့နိုင်သွားအောင်မယ်လို့ထင်တာပဲ။ဒါပါတော့ Z1 နဲ့နိုင်တာမျိုးတို့နော်။ 1-2 နဲ့ကတ်နိုင်တာမျိုးတွေတော့တွေ့ရလိမ့်ဦးမယ်လို့ကျွန်တော်ထင်တယ်။ဆိုတော့ဒါကြောင့်အာဆင်နယ်အနေနဲ့ Manchester City ကိုအနိုင်ယူပြခဲ့တဲ့စပိုတင်ကိုအဝေးဝင်းသွားကစားရမယ်ဆိုတော့အာဆင်နယ်ဘက်မှာလည်းဖိအားရှိပါတယ်။ချန်ပီယံစလိမှာအချိန်ကြီးကောင်းမနေတာပရီးမီးယားလိမှာတိုက်တယ်နဲ့ဖြည်းဖြည်းချင်းလက်လန်းဝေးလာတာဒါတွေကိုကြည့်ရင်အာဆင်နယ်ဟာဘယ်ကိုပါဘယ်နေရာဘယ်ပြိုင်ပွဲမှာဘာကိုမျှော်လင့်ရမလဲဆိုတာကိုသူတို့တည်တည်ချာချာကိုပဲအာယုံပြန်ဆက်ရမယ်အနေအထားမျိုးပါ။အဲဒါကြောင့်ကျွန်တော်တို့အာဆင်နယ်ကတော့ဒီပွဲမှာပြန်ပြီးတော့အနိုင်ယူဖို့အတွက်ကြိုးပမ်းလာလိမ့်မယ်လို့ကျွန်တော်ယူဆတယ်။စပိုတင်အတွက်တော့ဒါဘယ်လိုပြောမလဲ MOD မရှိတော့လို့အထင်သေးတာမျိုးဆိုတဲ့ပုံစံမျိုးတော့မဟုတ်ပါဘူး။လက်ရှိမှာဂျာဝပါရဲတာလည်းသူ့အနေနဲ့သူဒီပုံစံနဲ့သူတွားပြီးတော့ဒီကစားမားတွေနဲ့အဆင်ပြေတဲ့ပုံစံနဲ့ပဲသူတွားနေတာမျိုးဆိုတော့အဲ့လောက်ကြီးဒီနီးပြပြောင်းလဲလိုက်လို့ဆိုပြီးတော့ရုပ်ပြည့်ဆင်ပြေကြီးဖြစ်သွားမယ်တဲ့မှာတော့ပါမယ်လို့ကျွန်တော်မထင်ပါဘူး။ဒါပေမဲ့လို့စပိုတင်ဘက်ကဒီပွဲမှာအမြင့်ဆုံးမျှော်လင့်လို့ရတာကတော့တည်ရည်ပဲလို့ကျွန်တော်ယူဆတယ်။ဒါပေမဲ့ဒီပေါ်တူအိမ်ဝင် sorry စပိုတင်အိမ်ဝင်မှာအိမ်ဝင်ဆိုတာမျိုးကဘယ်လိုပြောမလဲဒီပေါ်တူဂီအသင်းတွေကညီလို့တည်တဲ့အတိုင်းပဲအိမ်ဝင်ရဆိုလို့ရှိရင်ပြည်သက် PR တွေဘာတွေနဲ့တောက်လျှောက်ဆိုလို့ပြိုင်ဘက်ကိုကောင်းကောင်းဒုက္ခပေးတယ်နေမှာပါတာဆိုတော့အာဆင်နယ်ဒါတွေကိုဖျက်ချော်နိုင်မလားမန်ချက်စတာစီးတီးရှုံးခဲ့ပြီမယ်ပေါ့နော်သူတို့မရှုံးဘူးဆိုတာမျိုးကိုကျွန်တော်ပြနိုင်မလားကျွန်တော်ကြည့်ရတာပဲကျွန်တော်ကတော့စပိုတင်အမြင့်ဆုံးမျှော်လင့်လို့ရတယ်တည်ရည်ပဲလို့ကျွန်တော်ယူဆတယ်နှစ်သင်းကြားမှာလည်း twin goal တွေဘာတွေနဲလိမ့်အောင်မယ်လို့တော့ကျွန်တော်ထင်တယ်ပေါ့နော်ဂျားတွေမှာထပ်ပါတော့မထင်မှတ်တဲ့အနီကက်တွေဘင်နေဒီတွေဒါမျိုးတွေမမြင်ရဘူးဆိုလို့ရှိရင်ပေါ့ဆိုတော့ညီကတို့ရောဘလို့ရက်လက်ထွက်ပေါ်လာမယ်ထင်ကြလဲဒီနေ့ပွဲမှာဆွေးနွေးကြပါအောင် comment လေးတွေမှာကြည့်ရှုပါပြီးတဲ့ညီကိုများလုံးကိုကျေးဇူးများကြီးတင်ပါတယ်